မင်္ဂလာညချမ်းပါခင်ဗျာနေပြီးတော့မိုးလေဝသနဲ့စလားပေးတာညွှန်ကြားမှုစီဌာနမှာ2021ခုနှစ်အေပီလာ9ရက်နေ့ညခုနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်များကိုတင်ပြပါမယ်ခင်ဗျာဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးဘူးချိန်များမှာနေပြီးတော့မှ30ဒီဂရီဆယ်စီယပ်တရနှစ်ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ37ဒီဂရီဆယ်စီယပ်တရဒီဂရီဖာရင်ဟိုက်နဲ့ မန္တလေးမြို့မှာ41ဒီဂရီဆယ်စီယပ်တရဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂြိုလ်တုမှာဖမ်းယူရရှိတဲ့ပုံအရကပ်ပလီပင်လယ်မြေမှာတည့်ရက်တင့်တယ်မှာတင်ကြွတက်နေပြီဘင်္ဂလားပင်လယ်အော်မှာတည့်ရက်နှင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာမိုးတိမ်တောင်များဖြစ်ထွန်းမှုအကောင်းနေတာကိုတွေ့ရပါတယ်အဆို
က်ခြင်း၊မိုးရီကျွေခြင်းနဲ့နေရာကွက်ကြားမိုးထစ်ချုံရွာခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။မင်္ဂလာပင်လယ်အချိန်နေရာတော့ကပလီပင်လယ်မြေမှာတင်ရတင်တင်မှာတင်ထူတက်နေပြီးမင်္ဂလာပင်လယ်မှာတင်ရနေငယ်ဖြစ်တွေ့နေပါတယ်။မြေမှာပင်လယ်မြေမှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြေမှာမြေမှာကမ်းရတချောင်းနဲ့ကမ်းလွန်ပင်လယ်မြေတို့မှာ၄ပေမှ၆ပေခန့်ရှိနိုင်ပါတယ်။မနေ့ပြန်မွန်းတဲ့ချိန်အထိခမန်းချက်များအနေနဲ့ကတော့တနင်္သာရီတန်းဒီသားကြီးမှာနေရာကြကြနေကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်စကိုင်းတန်းဒီသားကြီးချင်းပြည်နယ်ရခိုင်ပြည်နယ်အေရယာတန်းဒီသားကြီးရန်ကုန်တန်းဒီသားကြီးပဲခူးတန်းဒီသားကြီးမကွေးတန်းဒီသားကြီးမန္တလေးတန်းဒီသားကြီးနေပြီးတော့ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာတည့်ရတင်တင်ဖြစ်တော်မှာမယ်နေပြည်တော်နဲ့ဤတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခမှန်းချက်မှာတည့်ရတင်တင်ဖြစ်တော်မှာမယ်အနည်းဆုံးဒီချိန်မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခမှန်းချက်မှာလည်းတည့်ရတင်တင်ဖြစ်တော်မှာမယ်အနည်းဆုံးဒီချိန်မှာလည်း24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတို့အတွက်မနေ့ပြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခမှန်းချက်မှာလည်းတည့်ရတင်တင်ဖြစ်တော်မှာမယ်အနည်းဆုံးဒီချိန်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခမှန်းချက်အနည်းငယ်ရတော့တနင်္သာရီတိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်လာမယ်စနေကနေ့ရက်အားလည်းရများအတွက်မိုးလေဝသခမှန်းချက်များအနည်းငယ်ရတော့ဒီပြီးတော့မှာတည့်ရတင်တင်ဖြစ်တော့မှာမယ်ရန်ကုန်တိုင်းဒေသကြီးမှာလည်းတည့်ရတင်တင်ဖြစ်တော့မှာမယ်မန္တလေးတိုင်းဒေသကြီးမှာလည်းတည့်ရတင်တင်ဖြစ်တော့မှာမယ်အချိန်ခါမို့မိုးရွာနိုင်ပြီးသတိပေးချက်ဒီကနေ့မြန်မာစံတော်ချိန်9နာရီခွဲအချိန်တိုင်းထွာချက်များအရ8ရက်လီလာ2023ရက်နေ့မှာ17ရက်လီလာ2023ရက်နေ့အတွင်းအရှိတ်ဘက်မှရွေလျားလာတဲ့လေဝေလိုင်းများရဲ့အချိန်ကြောင့်၎င်းတရုတ်ပြည်မှာကြီးမှာဆင်းသက်လာတဲ့လေအေးများနဲ့ကပလီပင်လယ်ပြင်မှာတိုက်ခတ်လာတဲ့လေနှွေးများတွေ့ဆုံမှုကြောင့်၎င်းတနင်္သာရီတန်းဒီသားကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမှနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။သို့ဖြစ်ပါ၍ပြည်သူများနေဖြင့်မိုးတိမ်တောင်များဖြစ်တွင်းခြင်းအချိန်ခါမို့မိုးရွာခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းမိုးကြိုးပစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးရီကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါသဖြင့်ကျိုတင်သတိပြုနိုင်မှရန်အကြံပြုရပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ